ဒီတစ်ခေါက်လူများကြီးနဲ့ဘယ်နေရာတွေတွားမလဲဆိုတော့ကျွန်တော်တို့ရွာကိုရေပိုင်းတွေ့ထားတဲ့ရေအော်ဆိုတဲ့ကျောင်းကိုတွားမှာဖြစ်ပါတယ်ဒီကျောင်းရဲ့နဘေးမှာရှိတဲ့ကမ်းခြေတစ်ခုရဲ့ကျွန်တော်တို့ထပ်တွားမှာဖြစ်ပါတယ်ကဲအားလုံးပဲကျွန်တော်တို့လိုက်ခဲ့ပေးပါဦးဗျအားလုံးပဲမင်္ဂလာပါခုဆိုရတော့ကျွန်တော်တို့ရွာနေစထွက်နေပေါ့နော်ဒီတစ်ခေါက်ကလူအများကြီးဖြစ်သွားရတဲ့အကြောင်းကကောတောင်းသူကောတောင်းသားတွေရောဘိတ်တူလေးတွေရောကျွန်တော်ရွာလူငယ်တွေရောပေါ့နော်အများကြီးပေါ့နော်ကျွန်တော်တို့စုပြီးတော့တွားကြရဆိုတော့လူကြီးအများကြီးပေါ့နော်ဒါပေမဲ့ရမ်းပျော်ဖို့ကောင်းပါတယ်ကျွန်တော်တို့တွားခဲ့တဲ့ကျောင်းတော့ကျွန်တော်တို့စိတ်နေမိနစ်20လောက်တော့ကျွန်တော်တို့တွားခဲ့ရပါတယ်ကဲအခုဆိုတော့ကျွန်တော်ကျောင်းတို့ရောက်ပေါ့နော်လေယာကြတော့ကျွန်တော်တို့အပြင်မှာထားခဲ့ရပါတယ်ရေအရန်တိတ်နေဆိုတော့ကျောင်းကိုတော့ကျွန်တော်တို့တွေဒီချိန်လေးတိတ်လိုက်ရတာပေါ့နော်ကဲကျွန်တော်တို့အခုဆိုတော့ကျောင်းကိုတော့ရောက်ပါပြီကျောင်းကိုရောက်တာနဲ့ပထမဦးဆုံးတော့ကျွန်တော်တို့ဒီရေအောင်ငယ်လေးရှိရပေါ့နော်ရေတခုံလေးရှိရဆိုတဲ့နေရာကိုကျွန်တော်တို့လိုက်ပြပေးမှာဖြစ်ပါတယ်ကဲအားလုံးပဲကျွန်တော်တို့လိုက်ခဲ့ပေးပါဦးဗျာအခုကနေရသည်ဆိုတော့ကျွန်တော်ရေဆဲတဲ့နေရာမှာရေကတိတ်ပြီးတော့မဆဲတော့ဘူးပေါ့နော်ဆဲကိုမဆဲတော့တာပေါ့နော်ရေကလုံးဝမဆဲတော့မိုးရသည်ဆိုတော့ဒီမှာရေအရန်ကိုရေစီးကြံပြီးတော့ရေအများကြီးဆဲတာပေါ့နော်ဒါကြောင့်ပါကဲကျွန်တော်ရေမဆဲဘူးဆိုတော့ကျွန်တော်ကန်ချစ်ဘေးကိုပြန်တွားပြီးတော့ကျွန်တော်တို့ဒီမှာအရေးရှိတဲ့နေရာလေးမှာထိုင်ပြီးတော့ကျွန်တော်တို့မှာပါတဲ့ဟာလေးတွေကျွန်တော်တို့တောင်းကြတာပေါ့နော်တောင်းကြတဲ့သူကတောင်းကြတာပေါ့နော်ပြီးတော့တဲဆော်တဲ့လူကဆော့အားလုံးရမ်းပျော်ဖို့ကောင်းပါတယ်ကျွန်တော်တို့ဒီဘက်ကန်ချစ်မှာတောက်ပြီးစပြီးဆော့ပြီးတာနဲ့ကျွန်တော်တို့ဒီဟိုဘက်ကရေအောင်စီးတဲ့ကန်ချစ်တခုပေါ့နော်အဲ့ဒီပြင်ကိုအက်တယ်လေးကိုကျွန်တော်တို့လိုက်ပြပေးမှာဖြစ်ပါတယ်ကဲအခုစီတော့ကျွန်တော်တွားလေးပေါ့နော်ကဲကျွန်တော်တို့ဒီမှာပေါ့နော် sorry ရောကြော်တာပေါ့နော်ကျွန်တော်ဂျင်းထဲတယ်လေအဲ့ဒီကောတောင်းသူတွေကကျွန်တော်ပြောတာပေါ့ကဲအခုစီတော့ကျွန်တော်ရေအောင်စီးတဲ့နေရာကိုရောက်ပါပြီကျွန်တော်ရောရေတွေ့ထားတဲ့နေရာကဒီနေရာလေးပဲဖြစ်ပါတယ်ဒီနေရာလေးကနေကျွန်တော်ရွာရေတွေ့ထားတာပေါ့နော်ကဲဘလော့လေးကတော့ဒီလောက်ပါပဲအစုပ်ကြီးကြည့်ပေးတဲ့မိတ်ဆွေအားလုံးကိုသူကျေးဇူးတင်ပါတယ်နောက်ဘလော့တွေမှာပြန်ဆုံပါမယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ဗျဘိုင်ဘိုင်